ဒီနေ့လာတဲ့ပြည်သူတွေရဲ့မှာအသေးကွဲမှုတဲ့လူရှိလားမသိဘူးခင်ဗျားပါလို့လက်ပြပါဦးအများကြီးပါလားကျွန်တော်တို့ IC မှာတီးတယ်ကိုတွေဘသူတဲကွဲမှုလဲဘူးဝန္ဒနာပိုင်းလက်ပြလို့ရဟာဘုရားပါခင်ဗျာချီချီရမ်းလို့ရဟုတ်တော့ကိုယ်တော့တော်တော်အသေးမာတဲ့လူရတော့တိတ်ခွေရစနောပေါ်လာရတော့ပave in nine if you am alone ba chain with all of us say tell me do you have the same ma in nine if wa show down all so me mahola tonight is so be me chain down me so in ဒီလူအဒီနေရာပဲချိန်တန်ရင်ပြန်လာရအောင်မာင်းသာစွာတို့တဲ့နာချင်လုံးနဲ့စိတ်မောင်းလုံးနဲ့ဘဝမှာဒေရန်ဒီဆက်ချင်မှာငါပဲတော့နေရမှာနေတိုင်းစဲဒေဒီတိုင်းဒီဘဝနဲ့နာမင်းတော့ချစ်ဆုံးပဲရှမတန်နဲ့ညာရှင်သာစဲabe me so nine ne di aim ma the ma you are di nia be chain dan yin pyan la ya oh ma chege so chin le ne aya ya pe sa ke a du ba